Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တို့အတူတူတွားပြီးမှကြည့်ရမှာတော့ Sochit သူရဲ့ဒီအကျွေးသိန်း4000ရှိတယ်ဆိုပြီးမှပေါ့နော်ဘာတွေညှိတွားတယ်လည်းမသိဘူးပေါ့နော်အဲ့ဒီ video file လေးရဲ့နောက်မှာကျွန်တော်တို့ရဲဘော်ရှမ်းလေးရဲ့ပေါ့နော်ဒီခုချိန်ထိမီဂျိုမောင်ပြလက်လက်တွေတုံပြီးတိုက်ပွဲဝင်နေတဲ့ PDF တွေအကြောင်းနဲ့တကွာတခြားအကြောင်းလေးပေါ့နော်တော်လိုင်းအကြောင်းလေးပြောထားတဲ့ video file ကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်အရင်ဆုံးကျွန်တော်တို့ Sochit သူရဲ့ video file ကိုတွားကြည့်လိုက်အောင်နော် Sochit သူရဲ့ video file ကတော့ဒါတရက်နှစ်ရက်ကထွက်ခဲ့တဲ့ video file ပေါ့နော်ကျွန်တော်ဒီမှာအတန်ကိုနည်းနည်းလေး clear ဖြစ်အောင်လုပ်ထားပြီးတော့ပြန်ပြီးတင်ပေးထားဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်တစ်ချက်လောက်တွားပြီး reaction လုပ်ကြည့်လိုက်အောင်နော်ဘောင်ဝဲအခုကျေကြီးကျွန်တော်မဆက်နိုင်ဘူးလေ။ကဲကျွေးတော့မဆက်နိုင်ဘူးလေ။ကျွန်တော်ကြည့်ရင်ကျွန်တော်ကြည့်ချူပြမလား။လက်လက်ကြည့်ပါ။ကျွန်တော်စားရတာဝါဖာကြီးရတော့ဘလို့ဝါစားရမှာပန်းနဲ့လက်စားရမှာလဲ။တပတ်ရမှာပေါ့နော်။တပတ်ဝင်ရဲ့အကြီးငယ်ကူတော့။တမီးကတော့ကြောင်ပြီးတော့ကာ။ကဲတော့ရှေးဦးကိုတထေးရနော်။ကျွေးသိန်း4000ရှိလို့တဲ့မှာညှိတွားနေတယ်မှာ။အဲ့တော့ကျင်းနေတဲ့အမှုမှာရုံးလုံးငန်းပန်းဆိုင်ရာတွေပြန်လာပြီးတော့ဒီဝန်ကြီးတာပေါ့ကျွန်တော်ကတော့ပေါ့နော်ဒီသူတို့လည်းလာရရင်ညံ့နေတာတဲ့တချို့တော့ဝင်ပမာဏပေါ့ကျွန်တော်ချိန်လေးတစ်ခုတော့ဒါသူတို့ကပေါ့နော်အဲ့ဒီဟိုညင်းနေတဲ့အမှုကိုပြန်ဆိုင်ရလို့ရအောင်ဒါမှမဟုတ်ဆက်ဆက်ပြီးတော့သူတို့ပါလို့ကောင်းတယ်အဲ့ဒီကူကိုပေးတဲ့သဘောမျိုးချိန်ချလာကျွန်တော်ပေးလာပြီးတော့အခု unit time လို့ကျွန်တော်တို့ချက်ကိုအနေနဲ့အနည်းဆုံးနေရာပုံမှန်နေရာနေရာဟာအနည်းဆုံးပဲပြန်ခွက်တာအဝင်ရတော့လောကကျွန်တော်တို့ပြေးမဝင်ဘူးချက်ကိုမောင်မြောက်တီရောကျွန်တော်နေရောဒီအချို့သောအဲ့ဒီမြောက်တီကနေချက်ကိုလာတဲ့လူချက်ကိုကနေမြောက်တီသွားတဲ့လူအဲ့လိုအဝင်ထွက်ပြီးချက်ကိုမြောက်တီသွားလာတာဒီကောင်းကလေးမကြီးလောကနဲ့စမှာတော့ကျွန်တော်တို့ဒီခိုင်အာနာပန်စစ်တာတွေရောကျွန်တော်ပြောတာပြီးလူကတော့ဝင်ရတော့ကျွန်တော်လောကနဲ့မဆံဘူးအဲ့ဒီခိုင်ပဲအာနာပန်တွေရောဝမ်းဝတာတီတေဖို့အများသာဖြစ်လာတာတော့ယူရပီစာကံနဲ့လိုလာတာပါအဲ့လိုအဲ့လိုတော့ကျွန်တော်တို့ဒီအခုနေစားလို့ရတောင်ကြတဲ့ခိုင်စစ်တာတွေလည်းကျွန်တော်ကျွန်တော်တို့တို့တုံးလေကျွန်တော်ပြောလာတာရှိတယ်ကဲနော်ကြောင်းလင်းကြောင်းစားဖွဲ့နော်သူတို့ပြောတာလေကျွန်တော်တို့လည်းသူတို့ပြောမှကျွန်တော်တို့ကြားတာပြရတာရောအဲ့တော့ဒီရဖို့ဆိုရင်တော့ဒီကျစားလို့လားဒါသူတို့လည်းဟောပေါ့နော်သူတို့ခတ်မှာနော် online မှာဒီကြားဖြတ်နဲ့ပတ်သက်ပြီးတော့လုံးဝအသေးစိတ်သူမိသားစုတွေအစလုပ်ငန်းကန်ကန်အကုန်လုံးဆင်းတက်လာပြီးနောက်ပိုင်းမှာ video file ထွက်လာတာပေါ့နော်ဒါမှမဟုတ်ဆိုတော့အตาလေးငိန်နေဦးမှာအခုတော့အကျွေးသိန်း၄000ရှိလို့ကျွန်တော်တို့ကကူဆက်ပေးရမယ့်ပုံစံဖြစ်နေပြီမှန်သူတို့ချင်းသူတို့ပြောချင်တာပြောမှပြမှာပေါ့ကဲညဝရီချင်းနေနော်သူတော်လန်ကြီးရဲ့အပေါ်တကယ်ကဘယ်ကြရတော့မိစ္စတေးတော်မျိုးတွေကိုဖိပူတော့ဂျိုးကားတာပေါ့ဒီသားမျိုးပေါ့မလုတ်ပါနဲ့ကျွန်တော်တို့အမျိုးမျိုးကျွန်တော်တို့ပေါ့သားတာပေါ့နော်ပြီးတော့လည်းညဝတီကိုကျွန်တော်ပါချီလို့ပေါ့ဒီမဆက်တင်ပြီးခင်ဗျာလေမတက်ကြည့်ရတော့ကျွန်တော်စကောက်စီတဲ့ပေါ့လားအခုလက်ရှိအခြေအနေကိုပြောမှဆိုရင်ဒီအမျိုးသားလုံးမော်တီမန်တတိမန်လုံးညဝတီရဲ့ပေါ့မှာပဲကျွန်တော်တို့ဒါပေါင်းနေရေးအဓိကဟောပေါ့နော်အကူပြီးတော့ဒီတနေရတနေရမှာပဲရှိတယ်ကျွန်တော်တို့ဒီညဝတီကိုတချို့တော့ဒီပန်းလုံးမျိုးပုတ်လေးဥမာပုတ်လေးလုံးမျိုးဖြစ်သွားရင်ပြီးတော့ကျွန်တော်တို့ဟောပေါ့ထိုင်းမြန်မာနဲ့စာအင်းသတ်တော်ရဲ့ညလည်းတမျိုးလည်းဖြစ်တယ်ပြီးတော့ယူရီယာပတ်မှလည်းကျွန်တော်ဒီဟောပေါ့နော်မြန်စမှလည်းအဲ့လိုဟိုဟောပေါ့စပိုရစ်ဒီမမမချစ်ချင်တဲ့တန်တလည်းကျွန်တော်ခောက်ခက်ခက်လာတွေ့တာရောလာပြီးတော့ဆွေးနွေးတာရောအဲ့ဒါလည်းဟောပေါ့ကျွန်တော်တို့တပ်ဖွဲ့ဝင်တွေလည်းမြောက်ဒီညိုရက်လုံးဆိုရရဘုန်းတော်တစ်ဆယ်ကတည်းကကျွန်တော်တို့တပ်မတော်ရဲ့စီကဲတွေမြို့လုံးကြီးတောင်ပေးတာလည်းသူချစ်ကြီးကျွန်တော်တို့မြို့လုံးကြီးတောင်ပေးတာဆိုတော့ဒီညဦးဒီလောကကျွန်တော်တို့ပထမအဖြစ်မှခံမှုလေနော်ကျွန်တော်တို့အမြဲတမ်းနှစ်တိုင်းလိုလိုပဲသူတို့အကြည့်ကျနေလဲကျွန်တော်ပြောတယ်ဒါရီကတော့ကျွန်တော်တို့သဘောတူတာတဲ့ကျွန်တော်တို့လည်းဟိုပါသူရဲ့ကြည့်ကဲပုံကျော်ပြီးတော့ရောကျွန်တော်တို့ဟိုပါလုံးကလေးဟိုပါပုံလာပဲတော့လည်းကျွန်တော်သိစုံပါတယ်ကျွန်တော်တို့ကိဒီကိမပေါင်းပုံတွေတော့သူဒီတိုက်ကြတာခက်ကြတာမတိုက်ကျွန်တော်ဘူးလည်းအောင်ရတာကြည့်ကြလာတဲ့အားတော့ကျေကျေကျေရနားလည်းမြေကချစ်ဖို့
ငါပြောတော့ကောင်းနော်ဟုတ်ပါဘောနော်သူ့ဘုလို့တဲ့တာတော့မြောင်းနေညို့ကိုစားရဲကျွန်တော်တို့ပြည့်ရက်တပ်ဖို့လုံးကျတောင်းကြီးရတာအတကယ်မြောင်းနေညို့ကိုတော့တာကျွန်တော်တို့ဟာပေါ့ဒီဟိုတော်လာရဲ့အသိဉာဏ်ပြက်လိုက်တော့လာတိခါတော့ကျွန်တော်တို့ပြင်ပြင်ချန်နဲ့တိုက်ရမှာကြတော့ဒါအမှန်ကတော့ကျွန်တော်တို့ကတော့တာဒီနေ့မှရှိတဲ့အတိုင်းနှုတ်ထဲမှာပြောသွားတဲ့အတိုင်းကျွန်တော်တို့မလိုလားဘူးတကယ်ပဲမလိုလားဘူးတိုက်လည်းမတိုက်ချင်တော့ဘူးတကယ်များတော်လာရဲ့အသိဉာဏ်မြင့်ပင်လာရင်ဒီကပူဝိရောဟာပေါ့ဟိုလုံးလိုက်တော့ကျွန်တော်တို့ခုခံဖို့တော့ဒါကျွန်တော်တို့အာလောကတော့မြတ်လူမျိုးကျွန်တော်ကြည့်သူအပေါ်မှာလည်းတိတိပြရာပြရာလေးနော်ကဲနော်မြောက်ရီမျိုးကိုထိရင်တော့ပြန်ပြီးတော့ခြမယ်ပေါ့နော်အဲ့လိုသဘောရှိပါနော်အဲ့တော့ online ဖွဲ့ပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ဂိမ်းပဲဖြစ်ဖြစ်ပေါ့နော်လာခြရင်တော့သူတို့ပြန်ခြမယ်ဆိုတဲ့အနေအထားမှာရှိပါနော်အဲ့တော့ search သူကတော့အာမလွယ်ပေါ့နော်ဒီစကားစားနဲ့စကားစားရဲ့လုံးဝဝရင်းတုတ်ကြီးပေါ့နော်အဲ့တော့ဘာဖြစ်ပြောသူ့ရဲ့နှောက်ချောင်းနေလဲပေါခံရပြီဆိုတော့မကြတော့ပါဘူးနော်ဖြုတ်ခါတော့ပဲဟုတ်ပြီကျွန်တော်နောက်ထပ်ရေဘော channel view တစ်ချက်လောက်သွားကြည့်လာနော်လူဒန်းစားတစ်ခုကိုအခြေခံပြီးတော့သူပေါ်ညွန့်ခဲ့တာဆိုတော့ဒီကပြားလေးကိုဖတ်နေရင်းနဲ့ကျွန်တော်ကရခိုင်ပြည်နယ်ရိုဟင်ဂျာအရေးကိုပြည့်ပြီးတော့မြင်မိတယ်ဆိုတော့လက်ရှိရိုဟင်ဂျာဒုက္ခသည်တွေနဲ့နှစ်သိန်းကျော်ဘိုးရင်းကျောင်းတာတော့မယ့်အချိန်မှာသူတို့ဘယ်လိုနေထိုင်ကြမလဲသူတို့ဘယ်လိုစားတောက်ကြမလဲရခိုင်ကပြက်ပြက်သားသားအရေးယူဆောင်ရွက်နေတယ်ရခိုင်ပြည်ထဲမှာရှိတဲ့ကျမ်းပတ်စစ်ကောင်စီတပ်ဖွဲ့ဝင်မှန်သမျှအကုန်ထွက်ဟိုစော်ရီကသူတို့ပြောပြီဆိုတော့မင်းတို့မထွက်ရင်မင်းတို့လက်နက်ချနကိုတဲကလည်းတရားဝင်တိပေးပြီးသားအဲ့ဒါကိုမြန်မာနိုင်ငံတနိုင်ငံလုံးလည်းသိတယ်တက္ကပါလုံးလည်းသိတယ်အန်ယူဂျီပြည်သူအစိုးရကိုသိဆိုတော့ဒီထဲမှာရှိတဲ့ကျပ်ဘက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဘာတွေလုပ်သွားလဲရခိုင်ပြည်အဲ့တော့နကိုတဲကလုတ်ခဲ့တဲ့ဒုံရုံးလုံးစင်တစ်ခုကျွန်တော်ပြောပြဟုတ်ပြီတိုင်းသားလက်နက်ကိုင်ဖွဲ့ဇီးတွေအင်အားကောင်းလာတယ်တိုင်းသားလက်နက်ကိုင်ဖွဲ့ဇီးတွေတစ်ခုခုလုတ်မယ်လို့ယူရခဲ့တိုင်းပြီးတော့ဒါမစ်ရှင်တစ်ခုကိုပေါ်ဆောင်တော့မယ်လို့ကျန်စီတိုင်းမှာသူတို့တွေကဘာလုပ်လဲတိုင်းသားလက်နက်ကိုင်ဖွဲ့စည်းထဲမှာရှိတဲ့ဂျွာတွေကိုမီးရှို့ပလိုက်တယ်ဟုတ်တယ်ပြီးတော့ဂျွာတွေကိုစစ်ကြောင်းထိုးပလိုက်တယ်ဟုတ်တယ်မရင်းကျင့်တယ်တက်ဖြတ်တယ်ပြီးတော့အကြောက်တရားတွေထည့်ပလိုက်တယ်ဆိုတော့အဲ့ထဲမှာနေတာကဘာတူလဲအဲ့ဒါသူတို့လုပ်တဲ့စတိုင်ပဲနော်ဥပမာရခိုင်ဆိုရင်လည်းပဲထုံလေးလကောင်းမယ်ရခိုင်ပြည်နယ်တွေကိုဒီလိုဝင်လုတော့တာခံလိုက်ရတာရခိုင်သူရခိုင်သားတွေဆိုတော့ရခိုင်သူရခိုင်သားတွေကသူတို့ဂျွာထဲမှာသူတို့နေဖို့လဲကြောက်သွားဆိုတော့ဒီလိုမျိုးကရင်မှာလည်းထုံလေးလကောင်းမယ်ကရင်မှာတခုခုလုတော့မယ်ဆိုရင်တို့ကကရင်ရွာတွေကိုဝင်တယ်တရွာလုံးကိုမီးရှို့ပလိုက်တယ်ပြီးတော့ကရင်သူတွေကိုမရင်းကျင့်တယ်တပ်ဖြတ်လိုက်ဘယ်သူမှတိုင်လို့မရဘူးဒါကအကြောက်တရားကိုတွင်အခုရခိုင်မှာအဲ့လိုမျိုးလုတ်ခဲ့ပြီရခိုင်မှာဒီလိုပုံစံတစ်ခုတည်းလားမဟုတ်ဘူးဗျဘာသာရေးလူမျိုးရေးမိုင်းတိုက်တယ်ပြီးတော့အကြောက်တရားတွေနဲ့လုတ်တယ်အရှိန်မှာလည်းပဲရခိုင်ရဲ့ထုတ်ပြန်ကြေညာချက်ကိုကျွန်တော်ရဲ့မိဘတွေလည်းသိရှိမိသားဖြစ်မှာပါဟုတ်လားအမျိုးသမီးငယ်တယောက်ကိုသူ့ရဲ့အမေရှိမှာပဲကျေးဆက်ဆက်မရင်းကျင့်တာအုပ်စုလိုက်၅ရောက်ပြီးတော့အဲ့ဒီအမျိုးသမီးငယ်ကိုသူ့အမေရှိမှာပဲထပ်ပြီးတော့ပြစ်တတ်တယ်အဲ့ဒါရခိုင်မှာဖြစ်သွားတာเนาะကျွန်တော်ရေးမိပါတယ်ဆိုတော့အခုအချိန်မှာရခိုင်နဲ့ရိုဟင်ဂျာကိစ္စတွေပြီးတော့ရခိုင်နဲ့လက်ရှိပေါ်တော့ကျေးရွာတွေမီးရှို့နေတာတွေပြီးတော့ရခိုင်မှာရှိတဲ့ဒုက္ခသည်တွေနဲ့ပတ်သက်ပြီးတော့အဖွဲ့ဝင်ပေါင်းအဖွဲ့ပေါင်း195ဘွဲ့ကဝေဖန်ပါတယ်ရှုတ်ချပါတယ်ဝန်းနေပါတယ်စိတ်မကောင်းပါဘူးဆိုတဲ့သုံးသက်ချက်တွေကိုဒီကနေ့ရခိုင်ရထုတ်ပြန်ကြေညာချက်မှာတည်လင်းရှင်းပြီးသားဖြစ်ပါတယ်။ဟုတ်တယ်။ဆိုတော့ကျွန်တော်ကတော့အကြံပြုချင်တာကတော့ရခိုင်ရေးကိုရခိုင်ပဲရှင်းနိုင်ပါတယ်။ရခိုင်ဘင်္ဂါလီကိစ္စပြီးတော့ရခိုင်တွင်းထဲမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတွေနဲ့ပေါင်းနေတဲ့မွတ်စလင်လက်နက်ကိုင်အဖွဲ့ကိုလည်းရခိုင်ပဲရှင်းနိုင်ပါတယ်။ဆိုတော့ NUG ပြည်သူ့ကာကွယ်ရေးအစိုးရအနေနဲ့အချို့ဟာတွေကိုလက်ဆောင်နေဖို့အတွက်ကျွန်တော်မျှော်လင့်ပါတယ်။ကျွန်တော်ကရဲဝန်စွာထောက်ပြဝေဖန်ခြင်းဖြစ်ပါတယ်။ကဲနော်။ဆိုတော့ကျွန်တော်ထောက်ပြဝေဖန်မှုဒီကိစ္စတော်တော်ရှုပ်တယ်ဟာပေါ့နော်အခုရဲဘော်ရှန်လေးကသူ့ရဲ့အမြင်နဲ့ပြောပြတဲ့ဟာပေါ့နော်အခုကလည်းမှန်သိန်းတလောက်မှန်တယ်လို့မျိုးမှားတာလည်းရှိနိုင်ပါဒါကကျွန်တော်ကြိုပြီးတော့ပြောတာပါကြိုပြီးတော့ပြောတာဘာဖြစ်လို့ကြိုပြီးတော့ပြောတာကျွန်တော်လည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးကိုဗျကိုအစိုးရကိုကာကွယ်ရေးကိုကျွန်တော်ဝေဖန်ထောက်ပြသင့်လားဆိုတော့ကျွန်တော်လည်းကိုကိုမိကုန်းနေအများကြီးမေးရပါဆိုတော့အခုရခိုင်ဖြစ်ပျက်နေတဲ့ကိစ္စကတကယ့်မြေပြင်မှာကြတော့ဘင်္ဂါလီမွတ်စလင်လူမျိုးတွေနဲ့ပြီးတော့အခြားသောရတပြည်သူတွေပါအခြားသောတိုင်းရင်းသားရခိုင်တစ်မျိုးရခိုင်တစ်ခုလည်းမဟုတ်ဘူးเนาะကျွန်တော်ရမိပါတယ်ဆိုတော့ဒီလူတွေအကုန်လုံးနှစ်သိန်းကျော်ကိုစစ်ဘေးလွတ်တဲ့နေရာမှာနေစဉ်ကျွေးမွေးဆောက်ရှောက်ထားရရခိုင်ဗျာကဲနော်မကြာခင်မှာရောက်လာပြီးအခုလည်းမိုးရသည်စပြီမိုးရသည်စတဲ့အချိန်မှာမကြာခင်မှာဒီရိတ်ခါတွေပြီးတော့အခြားသောကျန်းမာရေးဆောက်ရှောက်မှုတွေကိုကျွန်တော်တို့ဘလို့ဝိုင်းဝန်းကူညီဖြည့်ရှင်းမလဲဆိုတာကိုကျွန်တော်တို့ကပုတ်ဖော်ရမှာ
်အန်ယူဂျီပြည်သူအစိုးရအနေနဲ့လည်းဒါတွေကိုကူညီရပြီးတော့ကဘာချင်းနဲ့ချိတ်ဆက်ပြီးတော့ရခိုင်ရိုဟင်ဂျာမှာရှိတဲ့ကျွန်တော်တို့ဒါအခြားသောပြည်သူတွေပါအပါဝင်အခုဆိုရင်2သိန်းကျော်နောက်ထပ်5သိန်းလည်းဖြစ်နိုင်သေးတယ်ဆိုတော့ဘလောက်တိကျဆိုတာလေးကိုလည်းရခိုင်ကပိုသိပါဆိုတော့စစ်မှတ်ဖြစ်တဲ့ဒေတာမှာလိုအပ်ချက်တွေအများကြီးပါဟုတ်ပြီစပေးရှောင်းနေဆိုတာကကျွန်တော်တို့ကဖျားဘူးဖတ်တယ်လို့မျိုးမိမိထည့်ကျင်တဲ့အဝေးစားလေးတွေကိုထည့်မိမိစားကျင်တဲ့အစားအစာလေးကိုယူပြီးတော့ကိုယ်ပ္ပစံကိုယူကန်ပြီးတော့စပေးရှောင်းရတာမဟုတ်ဘူးဗျာတခြားလားစပေးရှောင်းဆိုတာဘာမှမပါဖဲနဲ့မိမိအသက်ကိုမိမိထုတ်ပြီးတော့ပြေးရဆိုတော့စပေးရှောင်းနေတူးချင်းစီမှာလိုအပ်ချက်ကပြင့်မာတယ်ကျန်းမာရေးစားဝတ်နေရေးပြီးတော့အဖိုးအဖွားတွေပါတယ်ကလေးတွေပါတယ်ပညာရေးကိစ္စတွေပါတယ်အများကြီးရှိတယ်ဟုတ်တော့ဒီစပေးရှောင်း2သိန်းကျော်5သိန်းဝန်းကျင်ဖြစ်လာမဲ့အခြေအနေကိုကျွန်တော်တို့ပြည်သူကာကွယ်ရေးအစိုးရအနေနဲ့မလုပ်မလဲပဲကျွန်တော်တို့ဝေဖန်ထောက်ပဖို့ကျွန်တော်မျှော်လင့်နေဆိုတော့ NU ကျွန်တော်တို့အခြားသောဥရောပနိုင်ငံတွေရဲ့တကားလိုက်တကားလေးဖွင့်လိုက်ပိတ်လိုက်စိုးရင်မိပါတယ်ကြောင်ကြမိပါတယ်ဆိုတဲ့ဒါတော်လိုင်းစားတယ်အဲ့လိုပဲနော်သွားပြီးတော့ထောက်ပြဖို့မသိဘူးလို့ကျွန်တော်ကထပ်ပြီးတော့ကြံပြုတ်ခြင်းပါတယ်ထပ်ပြီးတော့ကျွန်တော်ပြောဆိုခြင်းပါဆိုတော့အခုလက်ရှိစစ်တွေစစ်တွေမြို့အတွင်းထဲမှာလည်းပဲအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကျွန်တော်တို့အရသာပြည်သူတွေအိမ်ကို24နာရီအချိန်မရွေးဘယ်လိုပြောမလဲဗျာတကောင်းသင်းစစ်တလို့လို့ဝင်ရောက်စစ်ဆေးတလို့လို့မျိုးအကြမ်းဖက်ဝင်ရောက်ပြီးတော့မှတ်ပုံတင်မှာဒေသခံမှတ်ပုံတင်မဟုတ်တဲ့လူတွေအကုန်လုံးကိုဖမ်းတာအခုရောက်2000ကျော်သွားပြီကဲရှင်းရောဗျာရစ်စစ်တယ်နော်အဲ့တော့ဒီမှတ်ပုံတင်တဲ့ကမှဒေသခံမှတ်ပုံတင်မရှိတဲ့သူဒေသခံမှတ်ပုံတင်မဟုတ်တဲ့သူတွေအကုန်မှန်းမြအကုန်ဖမ်းတယ်ဗျာယောက်ျားလေးမိန်းကလေးအများဆုံးကတော့လူငယ်တွေကိုဖမ်းတယ်အများဆုံးတွေကရခိုင်ကိုဖမ်းတယ်ဘာကြောင့်လဲရခိုင်တွေကိုအင်အားဖြုံတီးအောင်ရခိုင်လူငယ်တွေကိုတတ်တတ်မဲ့ထောင်နဲ့ထဲတာယူရချက်ရှိတယ်ဗျာကျွန်မစစ်ကောင်စီကဒီလိုမျိုးရုပ်မာတဲ့ကောင်တွေဆိုတော့ဒီလိုမျိုးရုပ်မာတဲ့ကောင်တွေကိုကျွန်တော်တို့ကအသက်ရှူခွင့်ပေးလို့မရဘူးဒါကို NUG ပြည်သူ့ကော်မတီအစိုးရလည်းကောင်းကောင်းသိတယ်ပြီးတော့ EAO တပ်ဖွဲ့ဝင်တွေလည်းကောင်းကောင်းသိတယ်ဒါကြောင့် level လုပ်နေတာပါဟုတ်ပြီဒီဘက်မှာရခိုင်အရေးနဲ့ပတ်သက်ပြီးတော့ထောက်ပြတာတွေဝေဖန်တာတွေဝန်းနေတာတွေချုံချတာတွေကိုရခိုင်ကိုသွားပြီးတော့လှုပ်သိမ့်မလှုပ်သိမ့်ဆိုတာထက်ကရင်ပြည်နယ်မှာလက်ရှိမြဝတီကိုထိရင် BGF စောချစ်သူကမခံဘူးဆိုတဲ့အတန်ကိုဘာကြောင့်ဖိတ်နေကြကဲနော်ကျွန်တော်ခုနတင်ခဲ့တဲ့ဗီဒီယိုဖိုင်နော်ဟုတ်ပြီကရင်ပြည်နယ်ကကျွန်တော်ပြောတိုင်းအမြင်နဲ့ပါတယ်ဒါပေမဲ့ကျွန်တော်ဒီနေ့တော့နည်းနည်းပဲပြောမယ်ဆိုတော့အဲ့ဒီနည်းနည်းပြောမယ်အကြောင်းအရာလည်းကပဲလက်ရှိ concrete ကြီးကလည်းပြကြသွားပြီဟုတ်ပြီမြဝတီကိုထိရင် BGF KNA စောချစ်သူနဲ့အပေါင်းပါတွေကအပြင်းထန်ခုခံမယ်လို့သူရဲ့နှုတ်နဲ့တရားဝင်ထုတ်ပြောကြေညာလိုက်ပြီအဲ့တော့ဘရကတစ်ကမ္ဘာလုံးကိုလည်းလိန်နေတယ်မြန်မာနိုင်ငံတွဲမှာရှိတဲ့လူမောင်ခိုကိစ္စတွေလည်းအကုန်လုံးနေတယ်အခြားသောမှောက်ခိုအရင်းမြစ်တွေအကုန်လုံးကိုလည်းပဲအကျိုးစီးပွားတွေနဲ့တကယ့်ကိုဆူဆူဝါလုံနေတဲ့ဒီလူတွေကမြဝတီကိုထိရင်မြဝတီကိုထိရင်ပြောတာနော် KNU လက်ထိရင်လည်း KNU ကိုပြန်စော်မယ်ဆိုတဲ့သဘောပဲဟုတ်တယ်ပြီးတော့ပြည်သူ့ကော်မတီရေးတပ်ဖွဲ့ဝင်တွေလာလုံမယ်ဆိုရင်လည်းပဲသူတို့ကပြန်စော်မယ်ဆိုတဲ့တရားဝင်ထုတ်ပြန်ကြေညာချက်အကြမ်းမဲ့စစ်ကောင်စီနဲ့လည်းသူတို့ကသဘောတူညီချက်ယူရတယ်မြဝတီကိုသူတို့ထိမ့်မိမယ်ပြီးတော့ရွှေကုတ်ကိုလည်းလာမထိနဲ့မြဝတီလည်းလာမထိနဲ့အဲ့ထဲမှာရှိတဲ့ area တော်တော်များများကိုလာမထိနဲ့ထိတဲ့လူမှန်သမျှငါတို့ပြန်ခုခံမယ်ငါတို့ပြန်တိုက်မယ်ဆိုတဲ့ပုံစံမျိုးမင်းတို့တော်လိုင်းကြီးကငါတို့နဲ့မဆိုင်ဘူးဆိုတဲ့တော်စကစုပုံစံမျိုးအတိတ်ပဲတက်ရောက်နေပါဒါက KNU စီရင်မယ့်ကိစ္စပါလို့ကျွန်တော်အရှိမပြောခဲ့ပြီသား။ဒါကြောင့်ရခိုင်မှာဒီလိုအတန်းတွေမျိုးစုံထွက်နေပါတယ်။ဟုတ်ကဲ့ပါဒီပေါ်မှာသွားပြီးတော့တန်စုံတီးဝိုင်းတွေသွားတီးနေတယ်။ဒီမှာစောချစ်သူကမြောက်ရီကိုထိရင်ဆိုတဲ့အတန်းမျိုးကိုကြတော့ဘာဖြစ်လို့စိတ်မက်နေမထုတ်ကြတာလဲ။ဘာဖြစ်လို့ရင်ကုန်နှုတ်ပိတ်နေတာလဲကိုလည်းကျွန်တော်မေးကုန်မေးချင်ပါတယ်။ကဲကောင်းတယ်နော်။ဆိုတော့ NUG ကျွန်တော်တို့ဒါပြည်သူအစိုးရတရအနေနဲ့တော့လကောင်းပြီးတော့ NUG အောက်မှာရှိတဲ့စစ်ကြောင်းများတော့လကောင်းပေါ့ဗျာဒီကားနဲ့ပတ်သက်ပြီးတော့ဘာဖြစ်လို့သူတို့ညင်နေရအဲ့ဒါဘာလဲဆိုတော့ KNU ကိုလည်း NUG ကြော်လို့မရကျွန်တော်အမှန်ကိုပြောနေတာပါလက်ရှိပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေစစ်ကြောင်းနိုင်ရ KNU ရဲ့အမိန့်အောက်မှာပဲလှုပ်လှုပ်ပါပဲ KNU ရဲ့စကားကိုပဲနားထောင်ပါပဲဘာဖြစ်လို့လဲကျွန်တော်တို့ကမဟာမိတ်ကိုဗျာတိုင်းသားလက်နက်ကိုင်အဖွဲ့အစည်းထဲမှာရှောက်နေတဲ့ပြည်သူ့ကော်မတီတပ်ဖွဲ့ဝင် PDF အကုန်လုံးကအဲ့ဒီတိုင်းသား EOS အောက်မှာပဲကျွန်တော်တောင်းဝန်ထမ်းဆောင်ရတာပါတကယ်ကိုမှန်တရားပါဆိုတော့ဒါတွေကိုကျော်ဖြတ်နိုင်ဖို့အတွက်တို့မှလည်းအစီအစဉ်ရှိကောင်းလည်းရှိပါလိမ့်မယ်။အဲကြောင့်ဒီကနေ့ရခိုင်အရေးနဲ့ကျွန်တော်ဒါ BGS စောချစ်သူရဲ့အတန်ကိုကျွန်တော်ရှင်းပြတာပါ။ကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ video comment မှာလူကြီးမင်းတို့ရဲ့အမြင်ကျွန်တော်ရဲ့ရေဘော်ရက်ဘက်တွေရေးသားပေးဖို့လည်းကျွန်တော်ဖိတ်ခေါ်လိုက်ပါတယ်။ကဲဒါကတော့ရေဘော်ရှန်လေးကဒီပေါ့နော် BGS စောချစ်သူရဲ့ video file လေးနဲ့ဒီ
ရခိုင်ရဲ့အရေးကိုသူရှင်းပြထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့အစိုးရ UNG ဘက်ကလည်းပေါ့เนาะတခုခုလောက်ဆောင်မဲ့အချိန်ဖြစ်တယ်လို့မြင်နေပေါ့เนาะနောက်ပြီးတော့အခုလိုအချိန်ကတကယ်ပဲအရေးကြီးတဲ့ကာလဖြစ်ပါတယ်เนาะ AA ပါဆိုလည်းစစ်ကောင်စီကဒီဘင်္ဂလီကိစ္စတွေ Ranger ကိစ္စတွေနဲ့ထိန်းချုပ်ထားတယ်ပေါ့เนาะဒီဘက်မှာဆိုရင်လည်းဒီ social သူနဲ့တို့ဒီကရင်တွေပြန်ထိန်းချုပ်ထားတာပေါ့เนาะဒါတို့ရဲ့အကွက်နေပေါ့เนาะအဲ့ဒီပေါ်မှာဘယ်လိုကြော်ဖြတ်ရမလဲဆိုပြီးပါဒီတင်ပြထားတဲ့ရေပေါ်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအစအဆုံးကြည့်ပြီးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ရဲ့ဒီ channel မှာတော့ဒီ YouTube ကကျွန်တော်ဝါနေပေးထားတဲ့အတွက်ကျွန်တော်ဗီဒီယိုခက်ချင်းချင်းလေးတင်လို့မရသေးဘူးเนาะအဲ့တော့ကျွန်တော်ဒီလိုမျိုး like ပေါ့เนาะဒီလိုမျိုး reaction ဗီဒီယိုပေါ့ပေါ့ပပလေးပဲကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်เนาะဒီလကုံလောက်ကိုနေစပြီးရင်တော့ကျွန်တော်ပြန်ပြီးတော့သတင်းလေးပြန်တင်ဆက်ပေးပါမယ်เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ပြန်တွေ့ကြမှာเนาะ